အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပဒေနာနီးရဲ့အချိန်မှာနေမကောင်းဖြစ်နေတဲ့တယောက်တော်မိသားစုဝင်ကိုတတိယအနေကြောင့်ဝန်ထဲစွာရေဖွင့်လာတဲ့စစ်လုံးဝတီထက်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော် ပရိသတ်ရဲ့တရုတ်ဆောင်တဲ့အစိုးရဆိုင်လွန်ကတော့တချိန်ကအမှုပညာလောကမှာပျော်ရမ်းကြိုက်တဲ့နေထိုင်တဲ့အဖြစ်ခဲ့တာပဲဖြစ်ပါတယ်ဆိုင်လွန်ကအခုဆိုရင်အင်တော်ကြပြီးဖြစ်ပြီးစစ်လုံးတီထက်ဆိုတဲ့သမီးအလိမ္မာလေးတယောက်ကိုပိုင်းဆိုင်ထားတာပရိသတ်ကြီးအားလုံးနဲ့တီးပြီးသားဖြစ်မှာပါဆိုင်လွန်ကတော့အင်တော်နဲ့ကွာရှင်ပြီးတဲ့နောက်ပိုင်းသမီးလေးကိုဖာခင်မေတ္တာရောမိခင်မေတ္တာပါ
ကလေးကလောကရဲ့ရိုက်ပုတ်မှုတွေခက်ခဲရတဲ့စစ်လုံးဒီထအခုဆိုရင်စေကျော်တက်အွယ်လေးသာရှိသေးပေမယ့်အကျိုးနဲ့မလိုက်အောင်ကိုချင်းချက်သူတယောက်ပဲဖြစ်ပါတယ်ဒီကနေ့မှာတော့စစ်လုံးဝဒီထကမွေးနေနာနီမှာနေထမကောင်းဖြစ်တဲ့အကြောင်းကိုပြောပြလာခဲ့တာပဲဖြစ်ပါတယ်နော်စစ်လုံးဝဒီထကဗရိနာနီနေနေမကောင်းကဖြစ်ပြီးရှင်တော်သေးရဲ့ပပဖွားနဲ့ဦးလေးတွေကဒီမှာအမျက်ရှိနေလို့ဖွားကြီးတဲ့တ
Lavale, said Lomadi, Tagaro, never gone to day, Chima. The Aldomidazu and the Uchede, Pupuji, Goldria Nejang, Shimpun Larabe, Tapare, the Mille, Salomadi Tale, and Yanon Nigami, Munego, Joshua Tanai Mazelo, Sudan, be like, come here.